အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ချမ်းမြေဖြစ်ပါတယ်ကျွန်တော်ကတော့ coding ဘိုင်းကိုသင်ကြားပေးနေတဲ့ coding instructor တယောက်ဖြစ်ပါတယ်ဗျာဒီနေ့ကျွန်တော်ဖန်တီးပြမယ့် game မျိုးစားလေးကတော့ကျွန်တော်အာကာသထဲမှာဗျာဒီ spaceship တစ်ခုနဲ့ဒီပေါ့ဗောနော်ဂျိုသားတွေကိုလိုက်ပြီးတော့မှပြည့်ရတဲ့ game လေးတစ်ခုပေါ့နော်အဲကျွန်တော် Star Blaster လို့နာမည်ပေးထားပါတယ်အဲ့ game လေးကိုကျွန်တော်ဒီနေ့ဖန်တီးပြပေးမှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်ဖန်တီးပြမယ့် Star Blaster game လေးဖြစ်ပါတယ်ပေါ့နော် Star Blaster game ကိုကျွန်တော် run လိုက်မယ် run လိုက်တဲ့အချိန်မှာကျွန်တော် Gobo ဆိုတဲ့ဒီဂျိုသားလေးထွက်လာမယ်ထွက်လာမယ်ကျွန်တော်ဒီ rocket ship နဲ့အဲဒီခုနကတော့ကျွန်တော်တို့ဒီ Gobo ဆိုတဲ့ဂျိုသားလေးကိုကျွန်တော်လိုက်ပြရမှာဖြစ်ပါတယ်လိုက်ပြလို့ရှိရင်ကျွန်တော်ဒီမှာ score လေးတွေတူပါမယ် Gobo နဲ့ rocket ship နဲ့ထိတဲ့ချိန်တိုင်းเนาะကျွန်တော်တို့ game over ဖြစ်သွားမယ်ပြီးတော့ကျွန်တော်ဒီ green flag ကိုပြန်ပြီးတော့မှစားတဲ့အချိန်မှာခုနက Gobo လေးပြန်ပြီးတော့မှထွက်လာမယ် scores က0ပြန်ပြီးတော့မှ reset ပြန်ကျသွားမယ်ကျွန်တော်တို့ဆက်ဒီ game လေးဆက်ပြီး solve ပဲပေါ့နော်ဆောင်းရင်နဲ့ကျွန်တော်ခုလောဆယ်ပြန်တိုက်လို့ရှိရင် game over ပြန်ပြီးတော့မှဖြစ်သွားမယ်ပေါ့ဒီလိုမျိုး gameplay style မျိုးလေးကိုကျွန်တော်ဖန်တီးပြပေးမှာဖြစ်ပါတယ် okay လာကျွန်တော်တို့ project file တွေကျွန်တော်ထပ်ပြီးတော့မှခေါ်လိုက်ပြီပေါ့ okay ဒီ project file တင်မှာကျွန်တော်တို့ခုမလိုအပ်တဲ့ဒီ surprise လေးကိုကျွန်တော်ဒီမှာဖြတ်ချလိုက်မယ်ပေါ့နော်ဖြတ်ချပြီးသွားလို့ရှိရင်ကျွန်တော်ဒီမှာအဓိကဟိုဖြစ်မဲ့ဒီ rocket ship ဆိုတဲ့ဟာလေးပေါ့နော် rocket ship ဆိုရဲကျွန်တော်ဒီ spaceship လေးတခုပေါ့နော် spaceship လေးကိုကျွန်တော်ယူလိုက်မယ်သူကတော့ကျွန်တော်ဒီတောင်လိုက်လေးအနေထားဖြစ်နေတာပေါ့နော်ကျွန်တော်အခုသွားမဲ့ပုံစံကကြတော့ကျွန်တော်ဒီအလျားလိုက်ပုံစံမျိုးဖြစ်တဲ့အတွက်ကျွန်တော်သူ့ရဲ့ဒီ direction ကိုကျွန်တော်180လောက်ပေါ့နော်ကျွန်တော်180လောက်ထားပေးလိုက်မယ်ကျွန်တော်180လောက်ထားပေးလိုက်မယ် and rocket ship ကလည်းနည်းနည်းကြီးနေတယ်ဒါကြောင့်မို့လို့ကျွန်တော်ဒီပါ size ကို50လောက်ကျွန်တော်ထားပေးလိုက်မယ်ပေါ့ okay ပါလိုက်ထားပေးလိုက်မယ် okay ဟုတ်ပြီဒီလောက်ကနေစမယ်အရင်ဆုံးကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ခါကြတော့ rocket ship ကိုကျွန်တော် control လုပ်နိုင်အောင်ကျွန်တော်အရင်ဆုံးစပြီးတော့မှကုတ်စရေးမယ်ပေါ့ရေးမဲ့ပုံစံကတော့ကျွန်တော်ဒီ up arrow key ကိုနှိပ်လို့ရှိရင် rocket ship ကအပေါ်တက်သွားမယ် down arrow key ကိုနှိပ်လို့ရှိရင် rocket ship ကအောက်ကိုကျသွားမယ်အဲ့ဒီ style ကိုကျွန်တော်အရင်ဆုံးစပြီးတော့မှရေးမယ်ဒီမှာဖြစ်တဲ့အတွက်အရင်ဆုံးကျွန်တော်တို့ event blocks ကိုစပြီးတော့မှခေါ်လိုက်မယ် event block ကိုစပြီးခေါ်မယ်နောက်တစ်ခါကျတော့ကျွန်တော်တို့ဒီ key နှိပ်လို့ရှိရင်အပေါ်တက်အောက်တက်လုပ်လို့ရအောင်လို့ဘယ် block ကိုစပြီးသုံးမလဲဆိုတော့ခါကျတော့ကျွန်တော် control block တွေက if block လေးကိုစပြီးတော့မှသုံးပါမယ်ပေါ့နော်အဲ့တော့ key နှိပ်လိုက်လို့ရှိရင်သိအောင်လို့ဘယ်ဟာသုံးမလဲဆိုတော့စမ်းစမ်းနဲ့ကနေပြီးတော့မှဒီကျွန်တော်ဒီပေါ့နော်key press ပေါ့ key press တွေကိုကျွန်တော်ဒီထဲမှာထည့်လိုက်မယ်အဲ့မှာကျွန်တော်နည်းနည်းရွေးလိုက်မယ် up arrow key လေးရွေးလိုက်မယ် okay up arrow key လို့နှိပ်လို့ရှိရင်သူကဘာလို့ပေးမှာလဲဆိုတော့ခါကျတော့ကျွန်တော် rocket ship ကအပေါ်ကိုတက်မယ်အပေါ်တက်မယ်ဆိုတော့ခါကျတော့ကျွန်တော်ဒီ xy ဝင်ရိုးမှာကျွန်တော် y ဝင်ရိုးတိုင်းကျွန်တော်ကသွားမှာဖြစ်တယ်အားကြောင့်မို့လို့ကျွန်တော် motion block တွေကနေပြီးတော့မှ y position ကို chain နဲ့ block ဖြစ်တယ် chain y by block လေးကိုကျွန်တော်ဒီမှာသုံးလိုက်မယ်ပေါ့နော်အဲ့တော့အပေါ်တက်မှာဖြစ်တဲ့အတွက်ကျွန်တော်တို့က y နဲ့မှာရှိတဲ့ position ကိုကျွန်တော်ထည့်ကန value ကိုကျွန်တော်ထည့်ပြီးပေါင်းပေးရမှာပေါ့နော်ဒါကြောင့်မို့လို့ကျွန်တော်ဒီမှာဒီ block လေးကိုသုံးတယ်နောက်တစ်ခုကခါကျတော့ကျွန်တော် down arrow key နှိပ်လို့ရှိရင် down arrow key နှိပ်လို့ရှိရင်ကျွန်တော် rocket ship ကဘာလို့သွားရမလဲဆိုခါကျတော့ကျွန်တော်အောက်ကျသွားရမယ်အဲ့ဒါဖြစ်တဲ့အတွက်ကျွန်တော်တို့နောက်တစ်ခု block တစ်ခုကိုကျွန်တော် duplicate လုပ်လိုက်မယ်ဒီမှာ down arrow key ကိုနှိပ်လိုက်လို့ရှိရင်ကျွန်တော် chain y ကိုဘာလို့သွားမလဲဆိုတော့ကျွန်တော် y position ကိုကျွန်တော်တိုးဝိုင်းရင်အပေါ်တက်သွားမယ်ကြော့သွားရင်အောက်ကျသွားမှာဖြစ်တဲ့အတွက်ကျွန်တော်ဒီ block လေးကတော့ကျွန်တော် minus လေးထည့်လိုက်မယ်နော် y position ကျွန်တော်နှုတ်လိုက်တာပါအဲ့တော့ပေါင်းရင်အပေါ်တက်သွားမယ်နှုတ်ရင်ကျွန်တော်အောက်ကျဒီမှာရေးထားတဲ့ကုတ်ရဆိုလို့ရှိရင်ကျွန်တော် up arrow key ကိုနှိပ်လို့ရှိရင်အပေါ်တက်သွားပြီးတော့မှ down arrow key ကိုနှိပ်လို့ရှိရင်အောက်ကိုကျသွားမှာဖြစ်ပါတယ်โอเคစမ်းကြည့်အောင်အခုတော့မရသေးဘာလို့မရသေးရလဲဆိုတော့ခါကျတော့ကျွန်တော် graphic click ကိုနှိပ်လိုက်တဲ့အချိန်မှာဒီကုတ်တွေအကုန်လုံးက run သွားတယ်ဒါပေမဲ့ဘာဖြစ်သွားလဲဆိုတော့တစ်ခေါက်ပဲ run သွားတာဖြစ်တယ်တစ်ခေါက်ပဲ run သွားတာဖြစ်တဲ့အတွက်ကျွန်တော်တကယ်လောက်တော့မဲ့အချိန်မှာတကယ်ဒီမှာ key တွေကိုကျွန်တော်စမ်းကြည့်တဲ့အချိန်မှာမရတော့ဘာလို့ဆိုတော့ကျွန်တော် key ကိုနှိပ်တော့မဲ့အချိန်မှာသူ့ရဲ့ code run တဲ့ဟာပြီးသွားပြီပေါ့နော်အဲ့ဒါကြောင့်မို့လို့ကျွန်တော်ကဒါမျိုး process မျိုးကိုအမြဲတမ်းတောက်လျှောက်မျိုးလုပ်နေစေချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီ code block တွေအကုန်လုံးဘယ်ထဲကိုထည့်ရမှာလဲဆိုတော့ခါကျတော့ကျွန်တော် forever block တွေကိုထည့်ရမှာဖြစ်တယ်အဲ့ကြောင့်မို့လို့ကျွန်တော် control တွေကနေပြီးတော့မှ forever block တွေကိုကျွန်တော်သွားပြီးတော့မှယူလိုက်မယ် okay ဟုတ်ပြီကျွန်တော်စမ်းကြည့်အောင် okay ရသွားပြီဖြစ်တယ်ဒါပေမဲ့ဒီမှာ condition တခုရှိသေးတယ်ဘာဖြစ်လို့ဆိုတော့ဒီခါကျတော့ကျွန်တော်တို့ရဲ့ rocket ship ကဒီ screen ရဲ့အပေါ်ထိကိုဘာဖြစ်သွားလဲဆိုတော့တက်သွားတာအဲ့လိုပုံစံမျိုးကြီးဖြစ်တယ်ကျွန်တော်အဲ့လိုပုံစံမျိုးကြီးမကြိုက်ဘူးဒီနားလောက်ကိုရောက်သွားရင်ကိုသူအပေါ်ပေးပြီးတော့မှမတက်ချင်တော့အဲ့လိုမျိုးပုံစံမျိုးလိုချင်တယ်ဆိုလို့ရှိရင်တော့နောက်ထပ် condition တခုထပ်ဆက်ရမယ် if ထဲမှာနောက်ထပ် if တခုထပ်ဆက်ရမယ် okay ဒီမှာချက်ကြည့်အောင်အခုလက်ရှိမှာသူ့ရဲ့ x position ကsorry y position က146ရှိနေရပေါ့အဲ့တော့ condition နှစ်ခုရှိဖြစ်မှရမယ်အဲ့တော့တစ်ခုကတော့ကျွန်တော်တို့ up arrow key ကိုနှိပ်ထားတာလားနောက်တစ်ခုကခါကျကျွန်တော်တို့ရဲ့ y position က146အောက်ငဲနေရလား okay ကျွန်တော် up arrow key လေးနှိပ်ထားမယ်ကျွန်တော်တို့ရဲ့ y position က146အောက်လည်းငဲနေမယ်ဆိုလို့ရှိရင်ကျွန်တော်က chain y ကို10ပေါင်းပေးမယ်
ဆိုလိုချင်တာကဗျာကျွန်တော်တို့ရဲ့ဒီrocket ship လေးက146အောက်မှာလည်းရှိနေမယ်ပေါ့နော်146အောက်မှာလည်းရှိနေမယ်ပြီးတော့ခါကျွန်တော်တို့ရဲ့ဒီ app arrow key ကိုလည်းနှိပ်ထားမယ်ဆိုလို့ရှိရင်ကျွန်တော်အပေါ်ဆက်တက်ပါတကယ်လို့ app arrow key ကိုနှိပ်ထားပေးပဲလို့ကျွန်တော်တို့ရဲ့ y position က146ထက်ကြီးသွားရင်မင်းအဲ့ clock ကိုမနှိပ်နဲ့လို့အဲ့ block ကိုမလုံးနဲ့လို့ကျွန်တော်ပြောလိုက်ချင်တာအဲ့ဆိုလို့ရှိရင်ကျွန်တော်ထပ်ပြီးတော့မှအပေါ်ထပ်တက်မှာမဟုတ်တော့ဘူးဒါမှမဟုတ်ကျွန်တော်နောက်ထပ် condition တစ်ခုထပ်ပြီးတော့မှဆက်မယ်အဲ့တော့ဒီမှာပဲကျွန်တော်ထပ်ဆက်မယ်ဒီ condition မှာကျတော့ကျွန်တော်တို့ဘာသုံးရမှာလဲဆိုတော့ခါကျတော့ကျွန်တော်တို့ရဲ့ y position က146အောက်ကိုငဲနေလားဆိုတာဆက်မယ်အဲ့တော့ y position 146အောက်ကိုငဲနေတာသိရသည်ဒီနားလေးက motion တွေကနေပြီးတော့မှ y position ရဲ့ဒီ reporter block လေးကိုတွားယူမယ်ပြီးတော့ဒီထက်ကိုထည့်လိုက်မယ်y position ရဲ့ reporter block က146ပေါ့နော်146အောက်ငဲနေလား okay ဟုတ်ပြီအဲ့တော့စမ်းကြည့်မယ်ကြပြီအလုံးမလို့တော့ကျွန်တော်လည်းပြန်ဆွဲချကြည့်မယ်အပေါ်တက်တယ်โอเคဒီမှာဆက်ပြီးတော့မှဆက်နှိပ်လို့မရတော့โอเคအောက်ကလည်းထုံနေလောက်အောင်မယ်ကျွန်တော်အောက်ကိုတစ်ချက်ကြည့်မယ်ပေါ့နော်အောက်တစ်ချက်ဆင်းသွားတဲ့ချိန်မှာဒီလောက်ဆိုရင်တော့ပဲ -141ဒီခါကျတော့ခါကျွန်တော်တို့ကဘောင်းမြန်ဖြစ်သွားပြီပေါ့နော်ဘောင်းမြန်ဖြစ်သွားလို့ minus ဖြစ်သွားတာဟုတ်ကျွန်တော်တို့ရဲ့ y position ကဒီမှာဆိုလို့ရှိရင် -141ပေါ့နော် -141တဲ့ကြီးလာပေါ့ -141ကြီးတယ်ဆိုလို့ရှိရင်เนาะသူ့ကိုကျွန်တော်တို့က10နှုတ် y ကို10နှုတ်ခွင့်ပေးမယ်-141တဲ့မကြီးတော့ဘူးဆိုလို့ရှိရင် y ကို10နှုတ်ခွင့်မပေးတော့ဘူးဆိုလို့ကျွန်တော်ဒီ main -141တဲ့ကြီးသွားရင်အဲ့နားမှာပဲတန့်လိုက်မင်းအောက်ကိုဆက်ပြီးတော့မဆင်းနေတော့ဆိုတဲ့သဘောမျိုးပေါ့နော်အဲကြောင့်မို့ကျွန်တော်နောက်ထပ် a plot ထပ်ပြီးတော့မှရှုမယ်โอเคဒီခါတော့ကျွန်တော်တို့ရဲ့ y position က-141တဲ့ကြီးနေလား-141တဲ့ကြီးနေလားဘာလဲဆိုတော့ခါကြတော့ကျွန်တော်တို့ရဲ့ y position ကโอเคဟုတ်ပြီဗျ run ကြည့်အောင်โอเคတက်သွားတယ်ဆက်ပြီးတော့အပေါ်ကိုဆက်မသွားတော့ဘူးကျွန်တော်အောက်ကိုသွားတယ်ဟုတ်ပြီဒီအောက်မှာဆက်ပြီးတော့မှမသွားတော့โอเค rocket ship တွေကโอเคသွားပြီโอเค rocket ship တွေ okay သွားပြီဆိုလို့ရှိရင်နောက်တစ်ခုထပ်လာမှဒီကျွန်တော်တို့ bullet နော် bullet အဲ့တော့ bullet ဆိုလို့ကျွန်တော်နောက်ထပ် surprise တစ်ခုထပ်ပြီးတော့မှယူရမယ်ဒါမဲ့ကျွန်တော် bullet ကတီးတိုင်ကြီးတော့မဆွဲတော့ဘူးဒီထဲကနေပြီးတော့မှ button ဆိုတဲ့ဟာလေးကျွန်တော်ယူလိုက်မယ်ပေါ့နော် okay button 1ဆိုတဲ့ဟာလေးဆိုရင်အဆင်ပြေမယ်ထင်တယ်ယူလိုက်မယ် okay ဒါမဲ့ကြီးစံရဆိုရင်တော့နည်းနည်းလေးသူကြီးနေတယ်အဲ့တော့ကျွန်တော်50လောက်ထားလိုက်50လောက်မှကြီးနေသေးတယ်အဲ့တော့20လောက်ဆိုရင်ရောokay 20လောက်ဆိုရင်တော့ကျွန်တော်ဒီမှာကွက်တီဖြစ်သွားပြီနော်အဲ့တော့ဒီမှာကျွန်တော်နည်းနည်းနာမည်လေးပြောင်းလိုက်မယ် button မဟုတ်ဘဲနဲ့ bullet bullet ဆိုပြီးတော့မှကျွန်တော်နာမည်ပြောင်းလိုက်မယ်ဟုတ်ပြီအဲ့တော့ပြစ်တဲ့ဟာစပြီးတော့မှကျွန်တော်ရေးကြည့်အောင်ဘယ်ချိန်မှာကျွန်တော်တို့ပြစ်မှာလဲနော်condition တခုရှိဘယ်ချိန်မှာကျွန်တော်ပြစ်မှာလဲဆိုတော့ခါကျကျွန်တော်တို့ keyboard ပေါ်က space key ကိုနှိပ်တဲ့ချိန်မှာကျွန်တော်ပြစ်မှာဖြစ်တယ်နော်အဲ့တော့ rocket ship မှာကျွန်တော်စပြီးတော့မှကုတ်ရေးမယ်ဘာရေးမှာလဲဆိုတော့ခါကျတော့ one green flag click ကျွန်တော်တို့က space key ကိုနှိပ်လိုက်တဲ့ဆိုလို့ရှိရင်ပြစ်ပါဆိုတဲ့ဟာကိုရေးရမှာဖြစ်တယ်နော်တကယ်တမ်း space key ကိုနှိပ်လိုက်လို့ရှိရင်ပြစ်မှာဒီဘာပြစ်မှာလဲဆိုတော့ခါကျတော့ rocket ship ကနေပြီးတော့မှ bullet ကနေပြစ်မှာဖြစ်တယ်နော် bullet ပြစ်မှာအဲ့တော့ bullet ဖြစ်မှာဆိုတော့ခါကျတော့ကျွန်တော်ဒီ bullet နဲ့ကျွန်တော်ဒီ rocket ship နဲ့ကိုကျွန်တော်ဂျားထဲမှာချိတ်ဆက်ပေးဖို့လိုတယ်ပေါ့နော်ချိတ်ဆက်ပေးဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဘာနဲ့အသုံးပြုလို့ရတယ်ဆိုတော့ခါကျတော့ broadcast message ဆိုတဲ့ blog ကိုအသုံးချလို့ရတယ် okay ဟုတ်ပြီကျွန်တော်ဒီမှာကုတ်လေးကိုနည်းနည်းလေးပြင်ပြီးတော့မှရေးလိုက်မယ်ဒီမှာ if တကယ်လို့များတာကျွန်တော်တို့ရဲ့ဝင်သွားတဲ့ input ကပါနော်ဝင်သွားတဲ့ input ကကျွန်တော်ဒီ space ကကျွန်တော်နှိပ်ခဲ့မယ်ဆိုလို့ရှိရင် space ကနေတဲ့ message ဘာပို့ပေးမှလဲဆိုတော့ခါကြတော့ဒီ events block ထဲကနေပြီးတော့မှ broadcast message ထဲမှာကျွန်တော် new message ကျွန်တော် fire ဆိုတဲ့ message ကိုကျွန်တော်ပို့ပေးမယ်ဒါလည်းကျွန်တော်တို့အမြဲတမ်းလှုပ်ရှားနေဖို့အတွက်သူ့တော့ကျွန်တော် forever ထဲမှာထည့်ထားပေးဖို့လိုတယ် okay ဟုတ်ပြီဒီစင်းကတော့ပြီးသွားပြီ bullet ဘက်ကိုသွားရအောင် bullet ကလည်းတော့ဘယ်ချိန်မှာအလုပ်လုပ်မှာလဲဆိုတော့ခါကြတော့ခုနကကျွန်တော်တို့ space key နှိပ်လိုက်တဲ့ချိန်မှာ fire ဆိုတဲ့ message ကိုပို့လိုက်မယ်အဲ့တော့ဒီကောင်ကလည်း fire ဆိုတဲ့ message ကိုလက်ခံရရှိပြီးတဲ့အချိန်မှာအလုပ်လုပ်မှာဖြစ်တယ်ဒါပေမဲ့ဒီမှာ condition တခုရှိတယ်ကျွန်တော်တို့ဒီ bullet ကကျွန်တော်အလုံးကြီးအများကြီးပြတ်မှာဖြစ်တယ်အဲ့တော့ကျွန်တော်ဒီ reality ကစပြီးရေးမယ်ဆိုလို့ရှိရင်ကျွန်တော်ဒီ bullet ဆိုတဲ့ဒီ surprise တွေကျွန်တော်အများကြီးယူရတော့မှာကျွန်တော်အဲ့လောက်ဒီအများကြီးမလုပ်ချင်ဘူးဘာသုံးမှလဲဆိုခါကျတော့အဲ့ bullet တွေအကုန်လုံးဘာလုပ်မလဲဆိုကျွန်တော် clone စရိုက်မယ်နော် clone စရိုက်မယ်အဲ့တော့ခါကျတော့ကျွန်တော် one green flag ကိုယူမယ် bullet ချိန်မှာကျွန်တော်ဒီရဲ့ real one ပေါ့နော် real bullet ကိုကျွန်တော်ကဘာလို့ထားမလဲဆိုခါကျတော့ hide ချထားလိုက်မယ်နော် okay lost protect က real bullet ကိုကျွန်တော်တို့ hide ချထားလိုက်မယ်အဲ့မဲ့ဒီကောင်ဘယ်ချိန်မှာအလုပ်လုပ်မှာလဲဆိုတော့ခါကျတော့
ခုနကတော့က broadcast message fire ဆိုတဲ့ message ကိုရပြီးရင်ဒီကောင်စပြီးတော့မှအလုပ်လုပ်မယ်ဟုတ်ပြီနော် okay wanna receive fire ဘာလို့တော့မှလဲဆိုတော့ခါကြတော့သူ့ကိုစပြီးတော့မှကလုံးစပြီးတော့မှရှိုင်မယ်သူ့ကိုကလုံးစပြီးတော့မှရိုက်မယ် okay ကလုံးရိုက်ပြီးသွားပြီဆိုလို့ရှင်တော့ကလုံးစပြီးဆိုတာလည်းဘာဆက်လုပ်ပါဆိုပြီးတော့မှတော့ကျွန်တော် instruction ထပ်ပြီးတော့မှပေးဖို့တော့လိုတယ်အဲ့ဒါဖြစ်တဲ့အတွက်ကျွန်တော်ကနောက်တဲ့ block တစ်ခုထပ်ယူမယ် one night stash ကလုံးကျွန်တော်ကလုံးကိုစပြီးတော့မှကျွန်တော်ကလုံးအနေနဲ့စတဲ့အချိန်မှာဘာဆက်လုပ်မှာလဲဆိုတော့ဒီကုတ်အောင်မှာရေးရတော့ okay ဘာဆက်လုပ်မှာလဲဆိုတော့စဉ်းစားကြည့်အောင်ပထမအဆင့်အနေနဲ့တော့သိကြတယ်ကျွန်တော်ဒီ bullet ကဒီ rocket ship ကနေထွက်မှာဖြစ်တဲ့အတွက် rocket ship နေရာကိုတော့ကျွန်တော်ရောက်ဖို့လိုတယ်ဟုတ်ပြီနော်ပြီးသွားလို့ရှိရင်သူဒီကျွန်တော် x ဝင်ရိုးအတိုင်းထွက်သွားဖို့လိုတယ်ဒါမှကျွန်တော်ဒီဘက်ကိုရန်သူစီကိုရောက်မှာဖြစ်တယ်နော်အဲ့တော့ကျွန်တော်ပထမဆုံး stint အနေနဲ့တော့ခုနကမှကျွန်တော် height ထားရှိပထမဆုံး stint အနေနဲ့ကျွန်တော် clone စားတဲ့အချိန်မှာတော့ပြန်ပြီးတော့မှဖော်ပေးဖို့တော့လိုတယ်နော်ပြန်ဖော်ပေးဖို့ဆိုလို့ရှိရင်ကျွန်တော်ဒီ load box တွေကိုသွားမယ်သွားပြီးသွားလို့ရှိရင်ကျွန်တော်တို့ပြန်ဖော်တဲ့ဟာဒီပါလဲဆိုတော့ခါကြတော့ကျွန်တော်တို့ဒီမှာ show နော် show ဆိုတဲ့ဟာကိုကျွန်တော်စပြီးတုံးတယ်အဲဆိုလို့ရှိရင်ပြန်ပေါ်ပြီးတော့ဘယ်ကိုသွားရမှာလဲဆိုတော့ခါကြတော့ဒီ rocket ship ရဲ့နေရာကိုသွားရမှာကျွန်တော်တို့စဉ်းစားကြည့်ဗျာကျွန်တော်ဒီမှာကုတ်ကိုစ run ပြီဆိုတာနဲ့ဒီတိုင်းနဲ့တည်းကျွန်တော်ကဒီ rocket ship က wine ဝင်ရိုးတိုင်းမှာသွားနေမှာအဲ့ဒါဖြစ်တဲ့ bullet ကလည်းဒီ rocket ship ရှိတဲ့နေရာကနေထွက်မှာအဆင်ပြေမှာဖြစ်တယ်နော်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကနေပြီးဘာကိုသွားရမှာလဲဆိုတော့ခါကြတော့ bullet တစ်ခေါက်ထွက်တိုင်းမှာ rocket ship နေရာကိုရောက်နေဖို့အရေးကြီးတယ်အဲ့တော့ rocket ship နေရာရောက်နေဖို့အတွက်ဆိုလို့ရှိရင်ကျွန်တော် Bible ကိုသွားရမလဲဆိုခါကြတော့ go to xy ဒါပေမဲ့ဒီမှာတစ်ခုရှိတာက x position y position အတိအကျတော့မရှိဘူး rocket ship ရဲ့ x position rocket ship ရဲ့ y position တိုင်းမှာရှိရဲ့နေရာကိုသွားရမှာဖြစ်တယ်ဒါကြောင့်မို့လဲကျွန်တော်ဒီ sensor တွေကနေပြီးတော့မှဘာ block လေးကိုသုံးလို့ရမလဲဆိုခါကြတော့ဒီကောင်လေးကိုသုံးလို့ရတယ်အနောက်က stage ကိုကျွန်တော်တို့က rocket ship လို့ပေါင်းလိုက်ရင်ဆိုလို့ရှိရင်သူရဲ့ x position y position သုံးလို့ရပါတယ်နော်အဲ့တော့ဟုတ်ပြီဒါလေးကို GPK လုပ်မယ်ကျွန်တော်ထည့်လိုက်တယ် x position ဒီဘက်ကကျွန်တော် y position ဒါဆိုလို့ရှိရင်ကျွန်တော် clone စရတဲ့အချိန်မှာကျွန်တော်ရဲ့ bullet လေးကို x position rocket ship ရဲ့ x position ကျွန်တော် rocket ship ရဲ့ y position တိုင်းသွားပါဆိုပြီးတော့မှကျွန်တော်ဒီမှာအတိတ်ပဲဖွင့်ပြီးသွားပြီ okay ဟုတ်ပြီကြာအဲ့တော့နောက်တစ်ဆင့်အနေနဲ့ချက်ပြီအဲ့တော့နောက်ဆင့်အနေနဲ့ဆက်မယ်ဆိုလို့ရှိရင်ကျွန်တော်က space key ကိုနှိပ်လိုက်တဲ့အချိန်မှာသူကနောက်တစ်ဆင့်ကဘာလုပ်ရမှာလဲဆိုတော့သူရဲ့ x position အတိုင်းသူကထွက်ရတော့ဟုတ်ပြီနော်ဘယ်အထိထွက်မှာလဲဆိုတော့ခါကြတော့ကျွန်တော်ကြီးကြောက်တော့ကတော့ဒီနေရန်ကိုမထိမချင်းကျွန်တော်တွားကြည့်ကြမယ်ဟုတ်နော်နေရန်ကိုမထိမချင်းဆိုတဲ့အဓိပ္ပာယ်တရားဖို့အတွက်ကျွန်တော်တို့ဒီ looping နဲ့ကနေပြီးတော့မှ repeat anti block ကိုသုံးလိုက်မယ်နေရန်ကိုမထိမချင်းဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာ touching and ဒါလေးသုံးလိုက်မယ်အဲ့နေရန်ကိုမထိမချင်းဆိုတဲ့အဓိပ္ပာယ်ကျွန်တော်တို့ကတက်ရောက်သွားပြီပေါ့နော်နေရန်ကိုမထိမချင်းဘာလို့မှလဲဆိုတော့ခါကြတော့ကျွန်တော်တို့ x position ကိုတောက်လျှောက်ဘာဖြစ်သွားမလဲဆိုတော့ရွှေ့သွားမှာဖြစ်တယ်အဲကြောင့်မို့အတွက်ကျွန်တော် motion နဲ့ကနေပြီးတော့မှ chain x by 10ကိုတုံးလိုက်တယ်ဘာလို့ဆိုတော့ခါကြတော့ x position တိုင်းတောက်လျှောက်ရွှေ့သွားမှာဟုတ်okay ဟုတ်ပြီဒါပေမဲ့နေရန်ကိုထိပြီးသွားရင်ဘာဆက်လုပ်မှာလဲဆိုတော့စဉ်းစားကြည့်အောင်အခုစပြီးတော့မှကျွန်တော် run ကြည့်လိုက်တယ် run ကြည့်လိုက်တဲ့အချိန်မှာ space key ကိုနှိပ်လိုက်တယ်ဒီမှာထွက်တော့သူကနေပြီးတော့မှသွားပြီဘာဖြစ်သွားတော့သွားတယ်ဒါပေမဲ့ဒီမှာပျောက်မသွားဘူးတွေ့လားအဲကြောင့်ပျောက်မသွားရလဲဆိုတော့ကျွန်တော်တို့ဒီမှာကလုံးတွေကိုကျွန်တော်မဖြတ်ခဲ့ရအောင်နော်အဲ့တော့နေရန်ကိုထိသွားပြီဆိုလို့ရှိရင်သူကဒီ looping အံ့သွားတယ်နော် looping ရက်သွားတဲ့အချိန်မှာအောက်ကဆင်းလို့ဖို့အတွက်ဆိုလို့ရှိရင်ဘာလုပ်ရမလဲဆိုတော့ခါကျအဲ့ကလုံးတွေကျွန်တော်ဖြတ်ချပစ်ဖို့လုပ်တယ်အကြောင်းမို့အတွက်ဒီ looping အံ့သွားတဲ့အချိန်မှာဘာလုပ်ရမလဲဆိုတော့ခါကျတော့ဒီကလုံးတွေကိုကျွန်တော်တို့ဘာလုပ်မလဲဖြတ်ချပစ်မယ် okay စမ်းကြည့်အောင်okay ရသွားရင်နည်းနည်းလေးဟောပါနော် space ထဲမှာလုံးမှာဆိုနည်းနည်းလေး backdrop လေးကျွန်တော်အခုချိန်လိုက်အောင် backdrop လေးချိန်လိုက်မယ် backdrop လေးကိုကျွန်တော်ဗာပြောင်းမလဲဆိုတော့ခါကြတော့ဒီ glassy ပေါ့glassy ဆိုတဲ့ backdrop လေးချိန်လိုက်မယ်ဒါဆိုရင်တော့အဆင်ပြေသွားပြီပေါ့နော် okay ရပြီokay အဆင်ပြေတယ်သွားတာပြတဲ့အဆင်ကတော့ကျွန်တော်တို့ဒီမှာပြီးသွားပြီပေါ့okay